Hey guys, welcome to my channel. Today I'm going to show you how to purchase a t-shirt Shein heart-shaped keychain. Okay, ဒီနေ့တော့ t-shirt ရနေထိုးရဲ့ဒီလို heart-shaped အသေးပုံကိုကြည့်နေပါတော့ဒါကိုဒီလိုဆက်ရပြီဒီလိုမျိုးလေးအားတော့ပါတယ်အဲ့တော့တော့မယ်အဆိုင်ကဒီမှာဆိုလို့ရှိရင် 5.5 ပုံထားတယ်ဒီလိုကတော့ 6.5 leading us and love is all we'll ever trust. Okay, no, I don't want to waste what's left. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go. နည်းနည်းလေးရှင်းလိုက်ပါတော့ဒီအတွက်ပုံဖို့အတွက်လူမျိုးလေးကင်ပြီးလို့ရှိရင်ဒီကနေပြီးတော့ဒီလိုဒီဘက်ချီဆွဲရင်းနဲ့ပြီးရင်အပေါ်ကိုဒီညာလေးကိုပြုတ်မသွားအောင်ပြင်မယ်အပေါ်ကိုချင်းသုံးကတက်ပါမယ်1 2 3ဟုတ်ပြီချင်းသုံးကတက်ပြီးလို့ရှိရင်အားလုံးပေါင်း14ခုထိုးရမယ်14ခုဆိုတာကဒီဘက်မှာ9ခုဒီဘက်မှာ9ခုထိုးမယ်အဲ့ကြတော့အရင်ဆုံး triple crochet ကိုသုံးမယ်အဲ့ကြတော့ဒီအပေါက်ထဲမှာပေါ့နော်ဒီအပေါက်ထဲမှာပဲ3ရစ်တင်တိုင်ရှည်ပေါ့နော်3ရစ်တင်တိုင်ရှည်အခုတတိုင်းစထိုးပါမယ်1ပြီးရင်2ရစ်လျှော့2ပြီးတော့3အဲ့ဒါပြီးလို့ရှိရင်အခုဒီမှာဒါဆိုလို့ရှိရင်2ခုပေါ့နော်2ခုရပြီဒီဟာကိုလည်းတတိုင်းဖြစ်သတ်မှတ်လိုက်မယ်နောက်ထပ်5ခုလိုတယ်အဲ့ကြတော့3ရစ်တင်တိုင်ရှည်ပဲဒီအပေါက်ထဲမှာနောက်ထပ်တစ်ခုထိုးပါမယ်ကျတော့နှစ်တော့ဟုတ်ပြီအဲ့ဒါပြီးလို့ရှိရင်တိုင်ရှည်ရိုးရိုးเนาะတိုင်ရှည်ရိုးရိုးက4ခုထိုးပါမယ်ဒါကတိုင်ရှည်ရိုးရိုးပေါ့เนาะအဲ့ဒါဆိုလို့ရှိရင်ဘယ်နှခုရှိပြီလဲဆိုတော့က1 2 3 4ပေါ့เนาะဟိုဟာကောဖုန်မီထိုးထားတဲ့အပေါက်ရောဆိုလို့ရှိရင်4ခုရှိเนาะအဲ့ဒါပြီးလို့ရှိရင်တိုင်ရှည်ပဲဒီအပေါက်ထဲမှာထိုးမယ်အဲ့ကြတော့5ခုဆိုတော့နောက်ထပ်2ခုလိုသေးရပါတော့အဲ့ဒါလဲတိုင်ရှည်ပဲထိုးပါမယ်တိုင်ရှည်ပဲထိုးမယ်ပြီးလို့ရှိရင်အခုဘယ်နှခုလဲ1 2 3 4 5 6ခုပြီးလို့ရှိရင်နောက်ထပ်ဒါနဲ့အစိုး9ခုမြောက်တိုင်ရှည်ထိုးပါမယ်အဲ့ဒါပြီးလို့ရှိရင်ဖွန်မီ2ခုချိန်2ခုထိုးပါမယ်ဒီလိုမျိုးလေးထိုးပြီးလို့ရှိရင်ချိန်2ခုတက်မယ်ချိန်2ခုတက်ပြီးလို့ရှိရင်ဒီအပေါက်ထဲမှာပဲเนาะနောက်ထပ်တိုင်ရှည်တစ်တိုင်းထိုးမယ်အဲ့ဒါပြီးတော့ဒီတိုင်9တိုင်ပြီးတော့ပေါ့နော်နောက်ထပ်ချိန်2ခုတက်မယ်ချိန်2ခုတက်ပြီးလို့ရှိရင်ဒီလိုမျိုးတိုင်ရှည်ပဲပေါ့နော် double crochet ပဲเนาะတိုင်ရှည်ပေါ့ရိုးတိုင်ရှည်เนาะ2ရစ်တင်တိုင်ရှည်ဘယ်နှခုထိုးရမလဲဆိုတော့တိုင်ရှည်5ခုထိုးပါမယ်နဲ့ဒီနေရာလေးကထောင်းလေးပေါ့နော်ကွန်နာလေးဒီလိုပုံစံမျိုးလေးဖြစ်သွားမှာအဲ့ကြတော့ဒီလိုပုံစံမျိုးလေးဒီနေရာလေးဖြစ်ချင်တဲ့အတွက်ကြောင့်ဒါလေးကထောင်းလေးပေါ့နော်ဟုတ်ပြီအဲ့ဒါပြီးလို့ရှိရင်ဒီလိုမျိုးလေးနည်းနည်းလေးဆွဲပေးမယ်နော်ဆွဲပေးမယ်ပြီးလို့ရှိရင်တိုင်ရှည်နောက်တစ်တိုင်ထိုးမယ်အားလုံးပေါင်းတိုင်ရှည်3ခုရှိเนาะနောက်ထပ်တစ်တိုင်ထိုးမယ်တိုင်ရှည်4ခုရှိပါပြီတိုင်ရှည်4ခုရှိပြီအဲ့ဒါပြီးလို့ရှိရင်ဒါလေးကိုမတိမတာလိုမျိုးလေးဆွဲပေးမယ်เนาะဟုတ်ပြီတိုင်ရှည်4ခုရှိပြီပြီးလို့ရှိရင်4ခု1 2 3 4ပြီးလို့ရှိရင်5ခုမြောက်ထိုးပါမယ်ဒါလည်းတိုင်ရှည်ပါပဲတိုင်ရှည်ရိုးရိုးနော်တိုင်ရှည်ရိုးရိုးထိုးပါမယ်ပြီးလို့ရှိရင်triple crochet တိုင်ဟိုပါပေါ့နော်တိုင်အရှည်3ရစ်တင်တိုင်ရှည်ထိုးပါမယ်အဲကြတော့ဒါလေးကိုနည်းနည်းပြန်ဖြေလိုက်မယ်1 2ဟုတ်ပြီ3ရစ်တင်တိုင်ရှည်ကဒီအပေါက်ထဲကနေဒီလိုမျိုးလေးရစ်ပြီးတော့ထိုးပါမယ်နော်အဲကြ3ရစ်တိုင်ကဒီတစ်တိုင်းနဲ့ဆိုနောက်ထပ်2တိုင်းထိုးရမယ်ဒီမှာနော်3ရစ်တင်တိုင်ဟုတ်ပြီအဲ့ဒါပြီးရင်နောက်ထပ်တစ်ခါအဲ့လိုမျိုး3ရစ်တင်တိုင်ရှည်ဒီအပေါက်ထဲမှာပဲထပ်ထိုးပါမယ်န
ဟုတ်ပြီအဲ့ဒါပြီးလို့ရှိရင်ဒီမှာဒါလေးကနည်းနည်းပြီးလို့နေပါဖြစ်နေပေါ့နော်ဒါခုနကထပ်တောင်ပို့လာဟုတ်ပြီပြီးလို့ရှိရင်တို့ကဖုတ်မီ3ခုထိုးပါမယ်ချိန်3ခုပေါ့1 2 3ချိန်3ခုထိုးပြီးလို့ရှိရင်အဲ့ချိန်3ခုကဒီအပေါက်ထဲဝင်မယ်မှာနော်ဒီအပေါက်ထဲကို slit stitch သွားလုပ်မယ်ဒီလိုမျိုးလေးနော်အဲ့ကြတော့ဒီလိုမျိုးလေးဖြစ်သွား slit stitch လုပ်ပြီးလို့ရှိရင်ဒီလိုမျိုးလေးတစ်ခါယူလိုက်မယ်နော်အဲ့ကြလို့ရှိရင်ဒီလိုပုံစံမျိုးလေးဖြစ်သွားဆိုတော့ကပထမပုံထက်တော့ပို့ပြီးတော့နည်းနည်းလှသေးရနော်ဒီနောက်ဆုံးဒီလိုလုပ်ပြီးဆိုလို့ရှိရင်ကျိုးကိုဖြတ်လိုက်လို့ရပါပြီပြီးလို့ရှိရင်ဒီနေရာမှာဒီချင်းကောင်းလေးပဲတက်ဒီကျိုးအတိုင်းပဲနည်းနည်းချီပြီးတော့ဆွဲရရင်နော်အဲ့ကြရင်ဒီလိုမျိုးဆွဲထုတ်လိုက်မယ်ပြီးရင်ပတ်တန်လေးရှင်းပြပေးမယ်နော်အဲ့ကြတော့ဒီလိုပုံစံမျိုးလေးရမယ်နော်ပြီးရင်ဒီမှာဒါလေးလည်းဒီလိုပုံစံမျိုးလေးနော်အဲ့ကြတော့ပထမနဲ့ဒုတိယနဲ့ဆိုလို့ရှိရင်ဒုတိယဟာတော့ပို့လာသေးတယ်အဲ့လိုပုံစံမျိုးလေးရပါမယ်နော်အဲ့ကြတော့အရင်ဆုံးဒီရဲ့ပတ်တန်လေးကလက်ကျရင်လုံးမယ်လုပ်ပြီးအပေါ်ကိုဖွင့်ပြီး3ခုတက်မယ်3ခုတက်ပြီးလို့ရှိရင် triple crochet 2ခါထိုးမယ်နော်အပေါ်ကိုဖွင့်ပြီး3ခုတက်မယ်ပြီးရင် triple crochet 2ခါနှစ်တိုင်ထိုးမယ်ပေါ့နော်ဒီတစ်တိုင်ရဲ့တစ်တိုင်ပြီးလို့ရှိရင် double crochet ရိုးတစ်တိုင်တစ်တိုင်ထိုးမယ်2တိုင်3တိုင်4တိုင်အားလုံးပေါင်းဒီဘက်ဖွင့်ပြီးနဲ့ဆိုလို့ရှိရင်အားလုံးပေါင်း9တိုင်ပေါ့နော်ဒီဘက်9တိုင်ဒီဘက်9တိုင်ပြီးရင်ဒီလို9တောင်းလေးလုပ်ဖို့အတွက်ဖွင့်ပြီး2ခုထိုးမယ်ပြီးလို့ဆိုလို့ရှိရင်double crochet တစ်ခါ2ခါ3ခါ4ခါထိုး4ခါ5ခါထိုးမယ်နော်5ခါ sorry 1 2 3 1 2 3 4 5ဟုတ်တယ်ဒီကနည်းနည်း1 2 3 4 5 6 9 8ခုဖြစ်နေတာတကယ်တော့နေနည်းနည်းမှားသွားလို့နော်ဒီဘက်9ခုဟိုဘက်9ခုဖြစ်ရမယ်နော်အဲ့ကြတော့ဒီနေရာလေးထိုးရင်းနဲ့အချိန်ပါသွားလို့မို့ဒီနေရာလေးတစ်ခုဖြတ်မယ်နော်အဲ့ကြတော့သူ့ရဲ့ပတ်တန်ကတိုင်ရှည်ပေါ့နော်တိုင်ရှည် triple crochet 2ခါပြီးတော့ခါကျဖုန်မီတစ်ခါ triple crochet 2ခါ double crochet 4ခါเนาะဒါလည်းအဲ့လိုပဲ double crochet 4ခါ triple crochet 2ခါပြီးတော့ခါကျတိုင်sorry ဖုန်မီ3ခုပြီးရင် slit knot လုပ်မယ်เนาะ slit stitch လုပ်မယ်ရှက်ကော်နဲ့ဆက်မယ်ဒါလေးကနည်းနည်းဟွာဖြစ်သွားလို့เนาะတကယ်ကတော့ဟိုဘက်9ခုဒီဘက်9ခုအားလုံးပေါင်း14ခုပေါ့เนาะဒါလေးအဲ့ဒါလေးကိုနည်းနည်းသိခံပြီးကြည့်ပေးပါဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်เนาะ